အားလုံးပဲမင်္ဂလာပါအာဆင်နယ်ဘိုင် Jake Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်မနက်ကရှင်မြန်ကစားသွားခဲ့တဲ့ PSG အသင်းနဲ့အာဆင်နယ်အသင်းတို့ရဲ့ Semi Final ပထမအကျော့အာဆင်နယ်အသင်းရဲ့အိမ်ဝင်းမှာတွေ့ဆုံမှုကတော့1-0ဆိုတဲ့ရလဒ်နဲ့အာဆင်နယ်အသင်းရှုံးနေသွားခဲ့တယ်အာဆင်နယ်ဖန်တွေအားလုံးလည်းပဲစိတ်ညစ်နေမယ်လို့ထင်တယ်ကျွန်တော်လည်းပဲစိတ်ညစ်နေတယ်အဲ့တော့အားမပေးတော့ဘူးပြောရမယ်ဆိုရင်အာဆင်နယ်အသင်းကဒီနေ့ပွဲမှာအမားတွေအများကြီးလှုပ်သွားခဲ့တယ်အဓိကပြဿနာကတော့အထနှီးတဲ့ပြဿနာပေါ့နော်ပွဲစပြီးတော့မိနစ်30လောက်ထိကိုသူတို့ဘေးတက်ကောင်းကောင်းမလုံနိုင်တဲ့ပြဿနာတော်တော်လေးကိုကြီးတယ်အဲ့ပြဿနာကြောင့်ပဲပွဲစပြီးတော့4မိနစ်မှာဒမ်ဘလီရဲ့သွင်းကိုခွင့်ပြုခဲ့ရတယ်ပြောမယ်ဆိုရင် Kevin Cavalier တို့ Dori တို့ Dembele တို့ရဲ့ acceleration speed တွေကတအားကိုကောင်းတယ်အဲ့အနေထားကအာဆင်နယ်အသင်းရဲ့နောက်တန်းအတွက်တော်တော်လေးကိုဖြည့်ရှင်းရခက်တဲ့ပုံစံဖြစ်နေခဲ့တယ်ပေါ့နော် Kevin Cavalier ဆိုလဲဒါ Timber တို့ Saka တို့ Kiwior တို့ Saliba တို့တချို့နေရာတွေမှာဆို3ယောက်တောင်မှဆင့်ပြီးပိတ်ရတာတွေတွေ့ရတယ်ပေါ့နော်ဒီအခြေအနေတွေကတခြားကစားသမားတွေအတွက်နေရာလွတ်ကိုကောင်းကောင်းမွန်မွန်ယူနိုင်တဲ့အနေအထားမျိုးဖြစ်စေခဲ့တယ်ပထမဆုံးသွင်းဦးမှာဆိုလဲပဲ Cavalier ရဲ့ပြေးတက်လာမှုကို Dembele ကလုံးဝ free space မှာ standing လုပ်ပြီးတော့ပိတ်သွင်းသွားခဲ့တယ်ပေါ့နော်ဒီဂိုးကတော်တော်လေးကိုမှကောင်းမွန်တယ်အဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဘယ်လိုမှအပြစ်တင်လို့မရဘူးဂိုးဝင်သွားပြီးတဲ့နောက်မှာတော့ဟာကနေပဲဖြစ်သွားတယ်ဂိုးပေါ့နော်အဲ့နောက်ပိုင်းမှာတော့ Arsenal အသင်းကမိနစ်30နောက်ပိုင်းမှာတော်တော်လေးကိုကောင်းမွန်လာခဲ့တယ်ပေါ့နော်ပြန်ပြီးတော့ဘေးတက်ကောင်းကောင်းလှုပ်လာနိုင်ခဲ့တယ်ဆိုသည့်တိုင်အောင်ကိုရရှိနိုင်တဲ့ chance ကို Martinelli Trossard တို့ကဖြုံးတီးပစ်ခဲ့တယ်ပေါ့နော်ဒီ chance တွေမှာပြောမယ်ဆို Donnarumma ကောင်းပါတယ် Man of the match ကိုလည်း Donnarumma ရရှိသွားခဲ့တယ်ဆိုသည့်တိုင်အောင်ဂိုးသမားနဲ့1 by 1တွေ့တဲ့အချိန်မှာဒီကစားသမားတွေရဲ့အရေးချင်းကဒီလောက်ပဲလားပေါ့နော်ဘာကြောင့်လဲဆိုတော့ဒီ chance မှာဂိုးသမားဘယ်လောက်ပဲကောင်းတယ်ပြောပြော50-50ပဲပြောရမယ်ဆိုရင်တကယ်ကစားသမားကောင်းတယ်ဆိုရင်ဂိုးဝင်သွားကြည်ကများတယ်ပေါ့အခုတော့အပိုင်ခွင့်နှစ်ချိန်လုံးကိုလွှဲချော်ခဲ့တယ်ဒါအပြင်ကိုကပ်တိန်လို့ပြောလို့ရတဲ့ OD ကတ်ကလည်းပဲဖက်စင်တွေကလုံးဝ respect တွေပေးပြီးတော့တကယ်ကိုစုပ်ပြတ်တက်နေအောင်ဆော့သွားတယ်ကျွန်တော် OD ကတ်ကိုဝေဖန်နေခဲ့တာကြာပြီပေါ့နော် OD ကတ်ကခြေစွမ်းကိုအများအားလို့ကျွန်တော်မိကုန်းထုတ်နေခဲ့တယ်ပြောမယ်ဆိုရင်ဒီလိုပွဲမျိုးပါတီးမပါတဲ့ပွဲမျိုးမှာ OD ကတ် Declan Rice ဒီကစားသမားတွေရဲ့မောင်းတဲ့အားကိုအများကြီးလိုအပ်တယ် Declan Rice ဆိုရင်လည်းပဲသူက DMF row မှာမစော့တာကြာပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့ပွဲမှာအထိုင်ကျဖို့တော့ကိုတော်တော်ရုန်းကန်နေရတယ်ပြောရမယ်ဆိုအာဆင်နယ်ကနောက်တန်းကနေပုံမှန်ဘေးတက်လုံနေတဲ့အခြေအနေကဒီနေ့ပွဲမှာ pressure တော်တော်လေးမိနေခဲ့တယ်ဘာကြောင့်လဲဆိုတဲ့ကိစ္စကိုကျွန်တော်ဖြည့်ရှင်းလို့ရတာတော့အချက်တစ်ချက်ပဲရှိတယ်ဒါအာဆင်နယ်အသင်းကချန်ပီယံလိအတွေ့အကြုံနည်းတဲ့အသင်းဖြစ်နေလို့သူတို့အသင်းမှာဖီအောင်ဝင်နေလို့ပဲကျွန်တော်မြင်တယ်ပြီးတော့ချန်ပီယံလိမှာအတွေ့အကြုံရင့်ပါတယ်ဆိုတော့ကိုင်းယာဗက်စ်တို့လိုချန်ပီယံလိရောက်ပြီးတဲ့ကစားသမားတွေသောမတ်ပါတီတို့လိုအေတီကိုမှာချန်ပီယံလိကိုမကြာခဏတန်ဘူးနေတဲ့ကစားသမားတွေမပါတာလေးပါမယ်ပေါ့နော်အာဆင်နယ်အသင်းသားတွေရဲ့စိတ်သက်ပိုင်းနဲ့ခြေစွမ်းပိုင်းဆိုင်ရာကဒီအတွက်ဒီပွဲမှာတော့အဲ့ဒါကိုမေးခွန်းထုတ်ချင်စရာရှိတယ်Real Madrid လို့အသင်းမျိုးကိုကြော်ခဲ့တာမှန်ပါတယ် Real Madrid ကဒီနှစ်မှာရှင်းပြောရင်ခြေစွမ်းခြေစားအရင်မကောင်းတဲ့အသင်းဖြစ်နေကြတာလက်ရှိတော့သူတို့တကယ်တမ်းတူတင်ကိုတင်ကောင်းတဲ့အသင်းနဲ့တွေ့တဲ့အချိန်မှာတော့မိကုန်းထုတ်စရာတွေအများကြီးဖြစ်သွားပြီအိမ်ကွင်းမှာတော့1-0ပြီးတော့ Cavalier တို့ဒီတောင်မှရှိနေတဲ့ Dori တို့တိုက်စစ်က Dembele တို့ပြီးရင်ဆက်အနေနဲ့ဝင်ဆော့တဲ့ Barcola တို့နောက်တန်းက Hakimi တို့ Nuno Mendes တို့ကွင်းထဲမှာရှိနေတဲ့ Fabian Ruiz Vitinha João Neves ဘယ်ကစားသမားကိုပဲကြည့်လိုက် PSG အသင်းဘက်ကအရင်ကြီး solid ဖြစ်ပြီးတော့တည်ငြိမ်လုံးတယ်လို့ခံစားရတယ်ပေါ့နော်အဲ့တော့ပြင်သစ်မြေမှာအာဆင်နယ်အတွက်လုံးဝလွယ်ကူမှာမဟုတ်ဘူးပြောမယ်ဆို miracle တစ်ခုခုလိုအပ်နေအာဆင်နယ်အသင်းကမ်းဘက်ဖြစ်နိုင်မှုအတွက်ကိုနောက်တစ်ပွဲမှာတော့ရှင်းပြောရင်ပါတီပြန်ပါမှာဖြစ်တဲ့အတွက်အာဆင်နယ်အသင်းရဲ့ကွင်းလယ်ကတော့နည်းနည်းလေးနားတပြားတာသွားနိုင်ကြီးရှိရဆိုပေမဲ့အသင်းရဲ့နောက်တန်းနဲ့ကွင်းလယ်နဲ့ချိတ်ဆက်မှုအားမကောင်းရင်တိုက်စစ်ကလည်းပဲအော်တိုကျလာလိမ့်မယ်ပြီးတော့ဒီပွဲမှာဆိုအာဆင်နယ်အသင်းကတိုက်စစ်မှာ chance တချို့ကိုဖန်တီးနိုင်ခဲ့တယ်ကျွန်တော်ပြောနေကြအတိုင်းပါပဲတကယ်ပွဲကြီးတွေမှာဆိုတိုက်စစ်ကရတဲ့အခွင့်အရေးကလုံးဝနေပါတယ်အခွင့်အရေးကျင်းမြောင်းနေတဲ့အချိန်မျိုးမှာဂျာကိုရတဲ့ chance ကိုဂိုးဖြစ်ပြောင်းလဲနိုင်မှုအတွက်လိုအပ်တယ်အာဆင်နယ်အသင်းသားတွေမှာအိမ်ပိုင်းမှာတော့အများကြီးအားနည်းတယ်လို့မြင်မိတယ်set piece တွေကနေပြီးတော့ဂိုးရနေတာမပြောဘူးဆိုတာလည်းအိမ်ပိုင်းတွေပါတယ်တကယ်ပွဲတွေမှာ set piece တွေကနေပြီးဂိုးရရှိဖို့ဆိုတဲ့ chance ကလည်းပဲပြောမယ်ဆို chance အများကြီးရှိနေတာမဟုတ်ဘူးပေါ့နော်အဲ့အတွက်ကြောင့်မလို့အာဆင်နယ်အသင်းကလူလိုအပ်နေရတဲ့ဒီ CF နေရာတွေ AWF နေရာတွေ CMF မှာတယောက်လောက်ထပ်လိုပါတယ်ဒါတွေကိုကျွန်တော်တို့ဒီချိန်မှာတော့ပြောမနေတော့ဘူးနောက်တဲ့တပွဲမှာကမ်ဘက်ဖြစ်လာဖို့အတွက်မျှော်လင့်နေအာဆင်နယ်အသင်းကမ်ဘက်ဖြစ်နိုင်မယ်လို့လည်းယုံကြည်ထားတယ် PSG မြေမှာသွားပြီးတော့ကျွန်တော်တို့အနိုင်ယူမယ်အဲ့အတွက်ကိုလည်းနောက်တဲ့တစ်ဖက်မှာကျွန်တော်တို့ရဲ့တကယ်ချင်းတွေအားလုံးစောင့်ကြည့်အားပေးပါဦး
ပြီးတော့ကျွန်တော် watch long season လေးလည်းဒီ champion league ပွဲအတွက်လုပ်ပေးနေရပါတော့တကယ်လို့ပြင်းနေတဲ့လူတွေရှိရဆိုတော့ကျွန်တော်ရဲ့ watch long မှာလာပြီးတော့ join လို့ရတယ်ကျွန်တော် Facebook ကနေပြီးတော့ direct live လွှင့်ပေးတယ် testing လုပ်ပေးတယ်ပေါ့နော်အဲ့တော့နောက်တဲ့ဗီဒီယိုတွေနဲ့ပြန်လည်ဆုံတွေ့ကြပါမယ် Arsenal အသင်းအကောင်းဆုံး comeback ဖြစ်နိုင်ပါစေလို့လည်းဆုတောင်းပေးပါတယ်အားလုံးလည်းပဲ comeback ဖြစ်မယ်ဆိုရင်အောက်မှာ comment မှာဝင်ပြီးတော့ comeback လို့ရေးသွားလို့ရတယ်ပေါ့နော်အဲ့တော့အားလုံးပဲ supporting ပေးကြပါဦးကျွန်တော်ရဲ့ Arsenal ကိုစိတ်မပြတ်သွားပါနဲ့အကောင်းဆုံးပြန်လာနိုင်မယ်လို့တော့မျှော်လင့်ရပါတယ်အားလုံးပဲမင်္ဂလာရှိလို့နေမိသမီးဖြစ်ကြပါစေကျွန်တော်ရဲ့ဗီဒီယိုလေးလောက်နေပဲဆုံးသက်လိုက်ပါတယ်